Hi, ဒီနေ့ထိုင်းနိုင်ငံတဲကိုတရားဝင်အနေနဲ့ဘလို့ဝင်နိုင်တယ်လဲ။ဗီဇာကဘယ်လိုမျိုးရှိတယ်လဲ။ဆိုတဲ့အကြောင်းအရာလေးကိုဒီနေ့ကျွန်တော်ပြောပြသွားမှာပါ။ဗီဇာက6မျိုးရှိပါတယ်။အဲ့ဒီဗီဇာ6မျိုးရဲ့ဂုဏ်ကျစရိတ်ရဲ့လိုအပ်တဲ့စာရွက်စာတမ်းအထောက်အထားတွေကိုဒီနေ့ကျွန်တော်ဘုဒ္ဓတအနေနဲ့အားလုံးကိုကျွန်တော်ပြောပြသွားမှာပါ။ဟုတ်ကဲ့စပြောကြရအောင်။နံပါတ်1အချက်အနေနဲ့ကတော့ Tourist Visa ပေါ့။သူကြတော့အလေဗီဇာလို့လည်းခေါ်တယ်။အလေဗီဇာလို့ခေါ်တဲ့အတွက်ကြောင့် तू ကကိုကဒီနိုင်ငံတဲကိုဘယ်နှလားလောက်လာလဲချင်းတလဲ2လလား3လလားလာလေလို့ရတယ်လိုအပ်တဲ့စာရေးစာတမ်းကိုကျွန်တော်ပြောမယ်ဒါပေမဲ့တစ်ချက်အနေနဲ့ကြတော့ passport စာအုပ်လိုအပ်မယ်ဘောနော်တက်တန်းလေးရတော့6လလောက်တော့ရှိစီပေါ့ပြီးလို့ရှိရင် bank statement နံပါတ်2ချက်အနေနဲ့က तू ကြတော့ show money တော့အပြင်မှာပြောရတယ်ထင်တယ်အဲ့ဒီအသက်16နှစ်ပြည့်ပြီဆိုလို့ရှိရင်ကိုပိုင် bank account လေးရှိရမယ်အဲ့ဒီထဲမှာပတ်စံ15သိန်းမဟုတ်လို့ရှိရင်တော့သိန်း20လောက်တော့ပြပေးရမယ်ကြည့်လို့ရပါတယ်ဘောနော်အဲ့ဒီတော့ तू ကကလေးဆိုတော့16နှစ်အောက်ဆိုလို့ရှိရင်မိဘတွေဟာပြပေးလို့ရပါတယ်နံပါတ်3ချက်အနေနဲ့ကြတော့ဆေးထိုးပြီးကြောင်းကိုဗစ်ကာကွယ်ဆေးထိုးပြီးကြောင်းဘောနော်အထောက်ထားလေလို့အမယ်နှစ်ကြိမ်ထိုးပြီးကြောင်းဘူစတာထိုးပြီးကြောင်းလို့အမယ်အဲ့ဒီစာရွက်စာတမ်းဟာမြန်မာလိုပဲဆိုလို့ရှိရင်အင်္ဂလိပ်လိုဘာသာပြန်ဖို့လို့အပ်ပါတယ်မဟုတ်ဘူးဆိုလို့ရှိရင်တော့အာ immigration မှာဘောနော်ထိုင်းနိုင်ငံထဲဝင်ရောက်လာတဲ့ခါမှလည်းပြဿနာရှိနိုင်တယ်နံပါတ်၄ချက်အနေနဲ့ကြတော့ဘာလို့အလာမလဲဆိုလို့ရှိရင်အသက်အာမခံကြီးလို့အလာမယ်ဒီအသက်အာမခံကြီးဟာဆိုဘယ်လောက်လဲဆိုလို့ရှိရင်ဒေါ်လာ50 60ဝန်းကျင်မှာရှိနိုင်ပါတယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီဟာကဘာအတွက်လဲဆိုလို့ရှိရင်ကျွန်တော်ထိုင်းနိုင်ငံထဲရောက်ရှိလာတော့တခုခုပြဿနာဖြစ်လာတယ်ဟောအာနေမကောင်းဖြစ်တယ်ကိုဗစ်ဖြစ်သွားတယ်ဆိုလို့ရှိရင်တော့ free အနေနဲ့စေကူတာလို့ရပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ခုနအသက်အာမခံကြီးကိုဝယ်ထားတဲ့အတွက်ကြောင့်ဖြစ်ပါတယ်တခုခုကိုဗစ်မှာမဟုတ်ဘူးတခုခုပြဿနာဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ကျန်းမာရေးနဲ့ပတ်သက်တဲ့အရာပေါ့အသက်အန္တရာယ်နဲ့ပတ်သက်တဲ့အရာတွေဖြစ်လာတယ်ဆိုလို့ရှိရင် free နဲ့ဆေးကုရမှာပါအဲ့တော့နံပါတ်5ချက်အနေနဲ့ကြတော့ဓာတ်ပုံနောက်ခံအပြူရောက်ဘာလို့လိုအပ်လာမှာဖြစ်တယ် site ကြတော့ visa site လိုအပ်လာမှာဖြစ်တယ်သူကြတော့ကုန်ကျစရအပီအစီ setting ဝင်ချင်မှာရှိပါတယ်လို့ဟုတ်ကဲ့ပါအခုကျွန်တော်နံပါတ်2အချက်ကိုတွားရအောင်သူကြတော့visa free ပေါ့14ရက်ရတယ်ပေါ့เนาะအဲ့ဒီရနေလာမယ်ဆိုလို့ရှိရင်ခုနလိုပဲ passport လိုအပ်လာမယ်ဘာလဲ bank statement လိုအပ်လာမယ်အဲနံပါတ်3ချက်အနေနဲ့ကျဆေးထိုးပြီးကြောင်းလိုအပ်လာမယ်စာရွက်စာတမ်းတွေလိုအပ်မယ်အဲ့ဒီစာရွက်စာတမ်းတွေမြန်မာလိုဖြစ်ရဆိုရင်အင်္ဂလိပ်လိုဘာသာပြန်ပြလိုက်ရမယ်အဲ့ဒီစာရွက်စာတမ်းတွေမရှိဘူးဆိုလို့ရှိရင် quarantine ဝင်ရမယ် quarantine ဝင်ရမယ်ဆိုလို့ရှိရင်ပတ်စံပို့ပြီးတော့ကုန်သွားနိုင်တယ်သူကြတော့လဲပြီးလို့ရှိရင်တော့သူ့မှာကြတော့အတွားအပြန်ပေါ့နော်အတွားအပြန်လေလက်မှတောင်းလာနိုင်ပါတယ် immigration မှာပေါ့နော်အဲ့ဒါကြောင့်အဲ့ဒါလေးတွေပြင်ဆင်ထားပေးပါသူ့ရဲ့ကုန်ကျစရိတ်ကကြတော့စက်တင်ဝင်ချင်မှာရှိပါတယ်ဟုတ်ကဲ့ပါနံပါတ်3အချက်ကိုတွားရအောင်နံပါတ်3ကကြတော့ students visa ပေါ့ကျောင်းသား visa ပေါ့နော်သူ့မှာလည်းပဲခုနပြောသလိုမျိုးပါပဲနံပါတ်1ချက် passport လိုအပ်မယ်နံပါတ်2အချက်ကတော့ဓာတ်ပုံပေါ့နောက်ခံအဖြူရောင် visa site လို့အလာမယ်ဓမ္မ3 bank statement သူမှာကြတော့လဲပဲခုနကျွန်တော်အထက်မှာပြောပြီးသွားပြီ15သိန်းနဲ့ဒေး20ဘာသာမှာပတ်စံရှိပေးရမယ်ဘောနော်နံပါတ်4ချက်အနေနဲ့ကြတော့ခုနကျွန်တော်ပြောပြီးသွားပြီဈေးထိုးပြီးကြောင်းဖြစ်ရမယ်အင်္ဂလိပ်လိုဘာသာပြန်ထားရမယ်နံပါတ်5 student visa ဖြစ်တဲ့အတွက်ကြောင့်သူကြတော့ဘာလို့အလာပြီလဲဆိုလို့ရှိရင်တော့ကိုထိုင်းနိုင်ငံမှာကျောင်းလျှောက်ထားတယ်မလားကျောင်းလျှောက်ထားတယ်လျှောက်ထားတဲ့ကျောင်းရဲ့ calling letter လို့ပြောရမှာပေါ့ကျောင်းလက်ခံစာပေါ့ကျောင်းကလည်းပဲသူ့ကိုလက်ခံပါတယ်ကျောင်းကလည်းပဲဘောနောဒီလူကိုသူ့နိုင်ငံထဲမှာအဲ့ဒီကျောင်းမှာကျောင်းတက်ဖို့အတွက်ဟုတ်ပါတယ်ဆိုတဲ့အထောက်အထားလေးပေါ့နော်အဲ့လိုပြောရမယ်ဒီကျောင်းလက်ခံစာလို့ခေါ်တယ်အဲ့ဒါကိုလိုအပ်လာမယ်ပြီးစနံပါတ်6အနေနဲ့ကြတော့ကျောင်းလက်ခံသူထိုင်းလူမျိုးရဲ့ IDcopy တွေလောက်အလာမှာဖြစ်ပါတယ်ဘောနော်အဲ့ဒီတော့အသေးစိတ်လေးတွေကို comment မှာလည်းမေးမြန်းလို့ရတယ်အဲ့တော့သူကြတော့လေကုန်ကျစရိတ်ဘယ်လောက်လောက်ရှိမလဲဆိုလို့ရှိရင်73သိန်းဝန်းကျင်မှာရှိမှာပါဘောနော်73သိန်းဝန်းကျင်မှာရှိပါတယ်ဟုတ်ကဲ့အခုကျွန်တော်ပြောမယ်နံပါတ်၄ကတော့အလုပ်ဗီဇာအကြောင်းဖြစ်ပါတယ်ဒီအလုပ်ဗီဇာဆိုတဲ့ခါမှာဘောနော်အလုပ်ခန်းစာနဲ့မှာအလုပ်ဗီဇာနဲ့ဝင်သွားလို့ရမယ်ဆိုတာအကြောင်းကိုကျွန်တော်ပြောချင်တယ်။နံပါတ်1ချက်အနေနဲ့လိုအပ်တာကြတော့ passport စာအုပ်လိုအပ်လာမယ်။နံပါတ်2အနေနဲ့
နောက်ခံတက်ပုံမဖြူပေါ့ဗီဇာဆိုင်တော့လာမယ်နံပါတ်3အနေနဲ့じゃအလုတ်ခန့်စာပေါ့ဥပမာကျွန်တော်တို့မြန်မာပြည်နဲ့ထိုင်းနိုင်ငံမှာအလုတ်ရှာလိုက်တယ် company တစ်ခုခုမှာတလောက်ကောင်းတနေရာမှာတလောက်ကောင်းကျွန်တော်အလုတ်ရှာတယ်အဲ့ဒီအလုတ်ကသူ့ကိုအလုတ်ခန့်ပါတယ်ဟုတ်ပါတယ်ဆိုတဲ့အကြောင်းကိုရေးထားတဲ့ calling letter လို့ခေါ်မှာပေါ့နော်အဲ့ဒီအလုတ်ခန့်စာမျိုးပေါ့ပြောမယ်ဆိုလို့ရှင်တော့အဲ့ဒီဟာကိုလိုအပ်လာမှာဖြစ်တယ်နံပါတ်4ချက်နေကြတော့ခုနလိုပါပဲဆေးထိုးပြီးကြောင်းစာရွက်စာတမ်းတွေလိုအပ်လာမယ်မြန်မာလိုဘာသာအော်အင်္ဂလိပ်လိုဘာသာပြန်လာရမယ်မဟုတ်ဘူးဆိုလို့ရှိရင်ဒါတွေမရှိထားဘူးဆိုလို့ရှိရင် quarantine ဝင်ရနိုင်တယ် quarantine ဝင်မယ်ဆိုတော့ hotel မှာ9ရက်လောက်တော့ဝင်ရကောင်းဝင်ရနိုင်တယ်ပတ်စံအများကြီးကုန်မှာဖြစ်တယ်ဒါကြောင့်ဆေးထိုးထားတဲ့စာရွက်စာတမ်းတွေကိုတင်စေထားပေးပါအင်္ဂလိပ်လိုဘာသာပြန်ထားပေးပါသူကြတော့သူရကုန်ကြစရိတ်ကြတော့12သိန်းဝန်းကျင်မှာရှိပါတယ်ဟုတ်ကဲ့ပါအခုနံပါတ်5ချက်အနေနဲ့ကျွန်တော်ပြောမှာကတော့ save visa အကြောင်းပြောမှာဖြစ်ပါတယ် save visa ပေါ့နော်သူကြတော့လေ non o visa type လို့လည်းခေါ်ပါတယ်။နံပါတ်1အချက်အနေနဲ့ကြတော့ passport စာအုပ်လို့လိုအပ်လာမယ်။ဆေးနှစ်ကြိမ်ထိုးပြီးတဲ့စာရွက်စာတမ်းလိုအပ်လာမယ်။ဆေးရုံ appointment letter လိုအပ်လာမယ်။ဥပမာမြန်မာပြည်နဲ့လမ်းလျှောက်လိုက်တဲ့ကြောင့်ဆေးရုံတရုံကိုဘောနော်ဆေးရုံတရုံကလည်းဟုတ်ပြီဘယ်နေ့ဘယ်ချိန်တွေ့မယ်ဆိုတဲ့ appointment ပေါ့။တွေ့ရမယ်ရက်ချင်းပေါ့ရက်ချင်းအဲ့ပေါ့အဲ့ဒီဟာကိုစာရွက်စာတမ်းတွေလိုအပ်လာမယ်။ထောက်ထားရလိုအပ်လာမယ်။ပြီးတော့ဆေးစစ်မှတ်တမ်းမြန်မာနိုင်ငံမှာဆေးစစ်ထားတဲ့မှတ်တမ်းမြန်မာနိုင်ငံမှာဆေးရုံတက်ထားတဲ့စာရွက်စာတမ်းအကုန်လုံးလိုအပ်လာမှာဖြစ်တယ်ပေါ့နော်ထိုင်းနိုင်ငံမှာဆေးရုံသွားပြမယ်ဆိုလို့ရှိရင်မြန်မာပြည်မှာပြခဲတမျပေါ့နော်အဲ့ဒီစာရွက်စာတမ်းနဲ့အားလုံးအထောက်ထားပြီးလိုအပ်လာမှာဖြစ်တယ်သူ့မှာလည်းပဲ bank statement ဆိုတာလိုအပ်လာမယ်သူ့မှာလည်းဒီမှာကြတော့ကျွန်တော်ထင်တယ်ဒီမှာပတ်စံပို့ပြီးတော့လိုအပ်လာမှာဖြစ်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်အလေအနေနဲ့လာမှာမဟုတ်တော့ဘဲနဲ့ဆေးကုပ်ဖို့အတွက်လာမှာဖြစ်တဲ့အတွက်ကြောင့်ပတ်စံတွေအများကြီးတော့ပြရမှတင်တယ်တေးစိတ်တွေကို comment မှာမင်းနိုင်ပါတယ်ပေါ့နော်သူကြတော့နောက်ခံတက်ပုံအဖြူသူလည်း visa site ပဲလိုအပ်လာမှာဖြစ်တယ်သူကြဘလောက်ကုန်ကျစရိတ်ကဘလောက်ရှိတယ်လဲဆိုလို့ရှင်တော့14သိန်းဝန်းကျင်မှာရှိပါတယ်ပေါ့နော်14သိန်းဝန်းကျင်မှာရှိပါတယ်အခုနအာပြောတဲ့ဟာတွေထဲမှာဆိုရင်သူကနည်းနည်းတော့များမယ်ထင်တယ်နော်14သိန်းဆိုတော့ဟုတ်ကဲ့ပါအဲ့ဒီတော့နံပါတ်6ပေါ့နော်နံပါတ်6နောက်ဆုံး visa ပေါ့သူကြတော့ဘာလဲ transit visa လို့ခေါ်တယ်သူကြတော့ကျွန်တော်တို့ကျွန်တော်ဥပမာကျွန်တော်ဩစတြေးလျနိုင်ငံသွားချင်တယ်ဆိုပါစို့ကျွန်တော်မြန်မာပြည်နဲ့ဩစတြေးလျနိုင်ငံသွားချင်တယ်အဲ့တော့ကျွန်တော်မြန်မာပြည်ကနဲ့ဩစတြေးလျကိုတက်ရိုက်သွားလို့မရတဲ့အတွက်ကြောင့် transit လို့အတက်ဘာဖြစ်စနာနိုင်ငံကူးပြောင်းဖို့တွေ့လာတယ်ကျွန်တော်ထိုင်းကိုရင်ဝင်မဲ့ထိုင်းကနေတဲ့ sin ဩစတြေးလျကိုသွားမယ်အဲ့ဒီ visa မျိုးကိုပြောချင်တာဖြစ်ပါတယ်အဲ့တော့သူ့မှာကြတော့ passport လိုအပ်လာမယ်ထွက်မဲ့နိုင်ငံရဲ့ visa လိုအပ်လာမယ်ကျွန်တော်ခုနဩစတြေးလျကိုသွားချင်တယ်လို့ပြောတယ်ဩစတြေးလျနိုင်ငံရဲ့ visa လိုအပ်လာမှာဖြစ်တယ်သူ့မှာလည်းပဲဓာတ်ပုံနောက်ခံအဖြူရောင်လိုအပ်လာမယ် visa site လိုအပ်မယ်ပြီးလို့ရှိရင်သူ့မှာကြတော့ဘာယူလိုအပ်လာမလဲဆိုလို့ရှိရင်ခုနလိုမျိုးပေါ့ quarantine ဝင်ခြင်းမို့ဆိုလို့ရှိရင်တော့ထောက်ထားလေးတွေပါဆေးထိုးပြီးကြောင်းထောက်ထားလေးတွေလိုအပ်လာမယ်သူက12သိန်းဝင်ခြင်းမှာရှိပါတယ်သူရဲ့ကုန်ကျစရိတ်တွေကပေါ့နော်အဲ့တော့visa များတင်ရမှာဆိုလို့ရှင်တန်ယုံရဲ့ law and policy အရဆိုစာရွက်စာတမ်းတွေက visa လိုက်အတိုးလျှော့ရှိနိုင်တယ်ပေါ့နော်အဲ့တော့ခုနဟာကနည်းနည်းများကောင်းများသွားနိုင်တယ်နည်းကောင်းနည်းသွားနိုင်ပါတယ်လို့အဲ့တော့ဒီခုနပြောတဲ့အထက်ကပြောတဲ့အကြောင်းအရာအားလုံးကကျွန်တော်တို့ဆီမှာဝန်ဆောင်မှုရှိပါတယ်ကျွန်တော်တို့ဆီမှာဝန်ဆောင်မှုနဲ့လုပ်ချင်တဲ့ဆက်သွယ်ချင်တဲ့ဆိုလို့ရှိရင်တော့comment မှာပဲဖြစ်ကျွန်တော်တို့ check box မှာပဲဖြစ်ကျွန်တော်တို့ကိုမင်းမြန်ဆက်သွယ်နိုင်ပါတယ်ဟဲ့တော့ကျွန်တော်တို့ကလေရင်လက်မှတ်တွေကျွန်တော်တို့ဝယ်ပေးတယ်စာရွက်လိုအပ်တဲ့စာရွက်စာတမ်းလေးတွေကျွန်တော်တို့အထောက်ထားလေးတွေကျွန်တော်တို့ရှာဖွေပေးတယ်ပေါ့နော်အဲ့တော့ခုနကျွန်တော်ပြောတဲ့အကြောင်းအရာအားလုံးကမိတ်ဆွေတွေတက်လဲပဲအထောက်အကူဖြစ်မယ်လို့ကျွန်တော်ညွှန်လင့်ပါတယ်အားလုံးကြိုရှင်တဲ့ဘဝတတာတွေပိုင်ဆိုင်နေကြပါစေကျေးဇူးများတင်ပါတယ်ဘိုင်ဘိုင်